အင်မတန်မှကိုရုပ်ဆိုးကြည်တန်တဲ့စီးကိန်းတစ်ခုကို2025ခုနှစ်ထိုင်းနိုင်ငံမှာကျင်းပသွားတယ်ဆိုတဲ့အင်မီတစ်ခုကတော့ထိုင်းနိုင်ငံမှာကြံရဲတော့မှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ထိုင်းနိုင်ငံမှာလက်ရှိကျင်းပနေတဲ့စီးကိန်းတိုင်ပေါ်မှာဆိုရင်တော့ဒီဒိုင်းနေရဲ့အမှတ်ပေးစီးမြင့်နေတဲ့ဘက်လိုက်မှုစနစ်တွေကြောင့်ပေါ့နော်အင်မတန်မှကိုထိမနိုင်သိမနိုင်လောက်ဒီပဋိပက္ခတွေကတစ်ဖက်တစ်ပြီးတစ်ဖက်မကျေနပ်မှုတွေကကြီးထွားလာတယ်အခုဒီဇာတ်ကိုကြည့်ချင်းအဖြစ်လေပေါ့နော်ဒီနိုင်ငံအလိုက်ရွှေရရှိမှုတွေဒီငွေရရှိမှုတွေကြေးရရှိမှုတွေရဲ့ဇာတ်ကလည်းပေါ့နော်အင်မတန်မှကိုကွာခြားမှုကြီးကနှစ်ပုံသုံးပုံပုံရင်နှစ်ပုံလောက်ကြီးကိုထိုင်းနိုင်ငံကတာလွန်နေတာကိုအားလုံးလည်းသိရှိကြတဲ့အတိုင်းပဲအင်မတန်မှကိုကွာလွန်နေပေါ့နော်သူ့အောကအင်ဒိုနီးရှားနဲ့တောင်မှသူကွာခြားချက်ကြီးကအင်မတန်မှကိုကြီးမားလွန်းတာဖြစ်တဲ့အတွက်ဒီဥစ္စာဆိုလို့ရှိရင်လည်းဒီလူမှုမီဒီယာတွေမှာလူမှုကွန်ရက်တွေမှာပြောစမှတ်တွန်းလောက်အောင်ပေါ့နော်တော်တော်များများကဝေဖန်တိုက်ခိုက်ပြောဆိုခြင်းကိုခံနေရတယ်ရွှေရလက်ကလည်းပေါ့နော်အင်မတန်မှကြီးကိုကွာခြားလွန်းနေတာဖြစ်တဲ့အတွက်တစ်ခုနှစ်ခုမဟုတ်ဘူးထက်ဝက်လောက်ကွာတယ်ဆိုတော့မှပြောလို့ရတယ်လက်ခံနိုင်ရှိပေါ့နော်အခုကသုံးပုံပုံရင်နှစ်ပုံလောက်ကြီးကိုထိုင်းနိုင်ငံကတာနေတာဖြစ်ပါတယ်ဒီရွှေတွေရဲ့မှာအရေးတော့ကပေါ့နော်တော်တော်ကြီးကိုဒီပြိုင်ပွဲကဒီ2025စီးကိန်းထိုင်းနိုင်ငံစီးကိန်းရတော့ပေါ့နော်ရုပ်ပြစင်ပြကြီးနဲ့ပေါ့အရန်ကိုအကြီးတန်းလွန်းတဲ့စီးကိန်းတစ်ခုဖြစ်သွားတယ်ဆိုတာကတော့လုံးဝမျက်ဝါးထင်တဲ့မြင်တွေ့ရပြီဖြစ်ပါတယ်အားလုံးကလည်းပြောနေကြတာပေါ့နော်ဒါကစီးကိန်းမဟုတ်ဘူးထိုင်းကိန်းဆိုမှပြောတယ်ပေါ့နော်ထိုင်းနေပဲအနိုင်ရရှိတဲ့ကိန်းထိုင်းကိန်းဆိုမှတစ်ဖက်တည်းပြောဆိုနေကြရလေရှိပါတယ်တကယ်လဲဟုတ်တော့ဟုတ်နေပါတယ်ဒီထိုင်းနိုင်ငံနဲ့ပြိုင်ပွဲဝင်တဲ့နိုင်ငံတိုင်းဟာအရှုံးအနေနဲ့ပဲရင်သွားရတယ်ထိုင်းနိုင်ငံနဲ့ပြိုင်တဲ့အားလုံးရတယ်ပေါ့နော်ထိုင်းနိုင်ငံဘက်ကပဲပထမဒုတိယတွေနဲ့ရွှေတွေကြီးပဲငွေတွေကြီးပဲစုကူးသွားကြတာပဲဖြစ်ပါတယ်ဒီ2025စီးကိန်းထိုင်းနိုင်ငံစီးကိန်းကတော့လုံးဝကိုအောက်တန်းကြလွန်းတဲ့ဒီစီးကိန်းတစ်ခုဖြစ်လာတယ်ဆိုတာကတော့မျက်ဝါးထွန်းတယ်ပေါ့နော်မပြောဘဲနဲ့မြင်တွေ့နေရတာဖြစ်ပါတယ်အားလုံးပဲကျွန်တော်ဗီဒီယိုလေးကိုကျွန်တော်ဆုံးဖြတ်ပြကြပါရစေတူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်အားလုံးပဲဆင်ပြေကြပါစေ